Hello, my mingla. Bia chino waro Nobel Boy. Di video maro chino tengai chino go PUBG Mobile baka ni di ne event te taku tuasi dara si bare bia. Di event ma tengai chino ni ne premium great coupon taku free ya si ma pia bare. Na taku wa chino di event ma sprint na kato nga lau le pia doha ma be pia bare bia. Ke raso chono chenim soe video leo sala ya o bia. Impressive. Okay, that's a job. But how long? Don't get you know. You have a event session poster. The other one, my team is doing Dynagate Treasure. So, my event that could watch it. I see about it. The event and win pay by the interface. Go to me. I'm up to party. The my team is waiting. You know, only the only premium great coupon to cool free. I see my party. But my name, Polo, less radio. Lay my job to chill on. Nay, like, yeah, that's waiting. You know, only the Alouette. You know, the premium great coupon to cool free. I see we be a party. But my job taps around. Nay, like, the little major not cool. But she less what you know. Only the major can some hell. Yeah, my way. Pia party. And the music. ပထမ တစ်ခု ကိုကြည့်မယ်ဆိုတော့ ဒီ reward တွေ ਨੇ ဒီမှာ ကျွန်တော် တစ်ခါပေါ့ဗျာလဲမယ်ဆိုရင် UC 40 ကျားတင်มาဖြစ်ပါတယ် နောက် တစ်ခု ကိုကြည့်မယ်ဆိုရင်တော့ ဒီ reward တွေ ကိုတကယ်ကျွန်တော် အနေနဲ့ cancel မဲ့လဲရမှာဖြစ်ပါတယ် ဒါကတော့ ကျွန်တော် တစ်ခါလဲရင် UC 60 ကျားတင်มาပဲဖြစ်ပါတယ်ဗျာ ဒီလိုမှာ ကြည့်မယ်ဆိုရင် ကျွန်တော် တကယ်ကျွန်တော် ဒီမှာ နှစ်ခါ သုံးခါ လောက်လဲပြပါမယ်ဗျာ ဒီမှာ ကြည့်မယ်ဆိုရင် ကျွန်တော် ဒီရဲ့ ပထမ တစ်ခု UC 40 တဲ့အောင်လဲမှာဖြစ်ပါတယ် ဒီမှာ ကျွန်တော် start ဆိုတာ နှိပ်လိုက်ပါမယ်ဗျာ ကြည့်မယ်ဆိုရင်တော့ ဒီမှာ ကျွန်တော် bone skin တို့ pan skin တို့ နောက် တစ်ခုက ဒီမှာ ကျွန်တော် DP28 skin တို့ and ဒီမှာ ကျွန်တော် helmet skin တို့ ဒါတွေ ရှိပါတယ် နောက် တစ်ခုက lemon skin တွေလည်းရှိပါတယ်ဗျာ ကြည့်ရမယ်ဆိုရင်တော့ ကျွန်တော် ဒီရဲ့ နှစ်ခါ သုံးခါ လောက်နေတော့ပေါ့မှာမဟုတ်ပါဘူးဒါပေမဲ့လည်းတကယ်ကျွန်တော်နှစ်ခါ သုံးခါ လောက်တော့လဲပြပါမယ်ဗျာဒီမှာကျွန်တော် start ဆိုတာနှိပ်လိုက်ပါမယ် UC 40 ကျားသင်มาဖြစ်ပါတယ်โอเคဆိုတာနှိပ်လိုက်ပါမယ်ဗျာဘာပေါ့မလဲဆိုတော့ကျွန်တော်မျိုးပြောမယ်ဆိုရင်တော့ကျွန်တော် silver ပဲပေါက်ဖို့များပါတယ်ဗျာ okay ဒါဆိုတကယ်ကျွန်တော်အားလုံးပဲမြင်နေတဲ့အတိုင်း silver ကျွန်တော် 25 ခုရသွားပြီဖြစ်ပါတယ်ဒီမှာတကယ်ကျွန်တော်နေတစ်ခုပါရှိတယ်ဆိုတော့ဒီကကျွန်တော် mail တဲ့ဝင်ပေးပါဗျာဒီကနေကျွန်တော် UC discount voucher ရရှိမှာပဲဖြစ်ပါတယ်ဗျာကျွန်တော် collect လုပ်လိုက်ပါမယ်အဲ့ဒါပြီးကျွန်တော်တစ်ချက်လောက် event နဲ့ပြန်ဝင်ရအောင်ဗျာ event နဲ့ဝင်မှာကျွန်တော်တစ်ခါလောက်ပြန်လဲကြည့်ရအောင်ဗျာဒီငွေကျွန်တော်နေရာဒီမှာကျွန်တော် start ဆိုတာနှိပ်လိုက်ပါဗျာဒီမှာကြည့်မယ်ဆိုရင် UC စုစု ဘောင်း ဒီမှာကျွန်တော် 10 ပဲကျားသင်มาဖြစ်ပါတယ်ဒီမှာကျွန်တော်ခုန UC voucher နှုတ် သွားပြီပဲဖြစ်ပါတယ်ဗျာအောက်မှာကြည့်မယ်ဆိုရင်လည်းဒီကကျွန်တော် UC discount voucher တွေရှိပါတယ်တကယ်ကျွန်တော်နေရာဒါတွေကိုကြိုက်တာယူပြီးမှဒီမှာကျွန်တော် UC discount နဲ့လဲလို့ရတာပဲဖြစ်ပါတယ်ဗျာโอเคဆိုတာပြီးလိုက်ပါမယ်ဒီမှာကျွန်တော်ဘာပေါ့မလဲကျွန်တော်တစ်ချက်လောက်ပြန်ကြည့်ရအောင်ဗျာ okay ဒါဆိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်စေလ်ပါပဲကျွန်တော်ထပ်ပေါက်ပြီးဖြစ်ပါတယ် okay ကံလုံးဝမကောင်းပါဘူးဗျာဒီမှာကျွန်တော်UC ကတဖြည်းဖြည်းကျွန်တော်တက်သွားတာဖြစ်ပါတယ်140ရောက်ရှိသွားပြီပဲဖြစ်ပါတယ်ဗျာဒါဆိုရင်ကျွန်တော်140အထိတော့မသုံးတော့ပါဘူးတကယ်ချင်းဒီအားလုံးဝမြင်တဲ့အတိုင်း UC အများကြီးသုံးနိုင်မှလားကျွန်တော်ဒီရဲ့ကန်ဆယ်မင်းရကျွန်တော်တကယ်ချင်းတို့ရကျင်တာပေါ့မှာပဲဖြစ်ပါတယ်လက်ရှိမှာကြည့်မယ်ဆိုရင်တော့ဘာမှကိုဘာမှကျွန်တော်မပေါက်ပါဘူးဗျာတကယ်ချင်းဒီအားလုံးဝမြင်တဲ့အတိုင်း okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီကကျွန်တော်ဒိုင်နာဂရိတ်ထရက်ရှာအီဗန့်နဲ့ပတ်သက်ပြီးမှတော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါတော့ကျွန်တော်ခုနကတစ်ခုရတာလေး premium great coupon ပဲဖြစ်ပါတယ်ဒီမှာကျွန်တော်တစ်ခါလောက်အသုံးပြုကြည့်ကြည့်ရအောင်ဗျာကျွန်တော်မနေ့ကလည်းဒါနဲ့ပတ်သက်ပြီးမှဗီဒီယိုတင်ထားပေးတာရှိပါတယ်ကျွန်တော်မနေ့ကတော့ကံလုံးဝမကောင်းပါဘူးဒါပေမဲ့တစ်ခုရရှိတော့ဒီရက်တစ်ခုနဲ့ကျွန်တော်မဲလေးတစ်ချက်လောက်ပွင့်ကြည့်ကြည့်ရအောင်ဗျာပါများရမလဲဆိုတော့ gravity ပဲရဖို့များပါတယ်โอเคဒီမှာကျွန်တော်စီလ်ဗာရရှိသွားပြီပဲဖြစ်ပါတယ်ဗျာโอเคဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့ event နဲ့ပတ်သက်ရင်မှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ